ဟောပါဘောနဝင်ကြီးများယုံဝင်းတရံနေရန်တောင်းမှာရဲရင်5ယောက်လောက်အမှသူတို့ကအဲ့ဖန်ထားတဲ့ကလေးကိုသူတို့5ယောက်ကြားထဲမှာညှက်ပြီးတော့သူကအုံနေရန်ဘေးမှာသူတို့ကနေရာယူထားတယ်။အော်သူတို့ကြည့်ရတာလဲနောက်ပြန်မဆုတ်သေးဘဲနဲ့ဟိုနောက်ကလာမယ့်စစ်ကူကိုစောင့်နေတဲ့ပုံစံမျိုးပဲပေါ့ကျွန်တော်တို့ရှိသမျှចောင်းသားလေးတွေအဲ့မီပွိုင်းတော့မှာရှိတဲ့ចောင်းသားတွေအရသားတွေကိုကျွန်တော်တို့ကအဲအုပ်စုဖွဲ့ပြီးတော့အတင်းဝင်ပြီးတော့အမှကားတွေကိုလည်းကျွန်တော်တို့ကားတန်းတွေလည်းပိတ်ပလိုက်တယ်အဲ့ရဲတယောက်ကတနက်တစ်ချက်ဖောက်တယ်ကျွန်တော်တို့လည်းကားတွေကိုအကာအဝယ်ယူပြီးတော့ဖြည်းဖြည်းချင်းတက်သွားတယ်တက်သွားပြီးတော့သူတို့ကိုဟိုဝိုင်းអော်ကြတာပေါ့သူတို့လည်းကြည့်ရတာသူတို့မျက်နှာမှာလည်းနည်းနည်းကြောက်တဲ့ပုံစံရိပ်ရောင်တော့တွေ့ရတယ်အမှလူကြီးနှစ်ယောက်လောက်ကအတင်းဝင်ပြောပြီးတော့ကျွန်တော်တို့ကလည်းအတင်းဝင်ပြီးတော့အနာကတ်လာတော့သူတို့မဟန်မန်းလည်းသိရောအာသူတို့နည်းနည်းလေးတော့ဟိုဖြစ်တဲ့အချိန်မှာကျွန်တော်တို့ကအကြောင်းသားကိုအတင်းဝင်သူတို့ကြားထဲဝင်ပြီးတော့ဆွဲထုတ်လိုက်တယ်အဲ့သူတို့ကြားထဲဝင်ဆွဲထုတ်ပြီးတော့ကျွန်တော်တို့ပြန်ခေါ်လာပြီးတော့မင်းတို့လည်းအေးဆေးပြန်မအားလို့လည်းလူစုခွဲပေးမယ်အဲဆိုပြီးတော့ကျွန်တော်တို့ကပြောပြီးကျွန်တော်တို့ကအကြောင်းသားကုလက်ထရောက်တော့ကျွန်တော်တို့ကနည်းနည်းလေးပြန်ဆုတ်လိုက်တယ်ပေါ့နော်အဲ့ချိန်မှာဒီကောင်ဒီရောင်တွေလည်းအဲ့မှာကျွန်တော်တို့ဖိုဘက်ဘိုဂျိုလမ်းအတိုင်းပဲဆူလေးဘက်ကိုဒီကောင်တွေပြန်ဆုတ်သွားတယ်